ရန်ကုန်တိုင်းဒေသကြီးရန်ကုန်ရှေးပိုင်းခရိုင်ဒေါ်ဝုံမြို့နယ်တွင်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဆိုင်ရာဦးစီးဌာနမှမြို့နယ်ဦးစီးမှုနှင့်ဝန်ထမ်းများဟာပန်းကင်းစီမံချက်ဖြင့်အိမ်အောင်စုလူဦးရေစင်းနှင့်နိုင်ငံသားစစ်စေးရေးကပ်ပြားများကိုအောက်တိုဘာလ6ရက်နေ့နဲ့10ရက်နေ့ကတင်မောချင်းရုပ်ွက်ရှိဒမာယုံတွင်ကွင်းစင်းဆောင်ရွက်ခဲ့ပါသည်။အဆိုပါပန်းကင်းစီမံချက်ဆောင်ရွက်ရာတွင်လက်ရှိစာတီမှအမြဲတမ်းနေထိုင်၍အိမ်အောင်စုလူဦးရေစင်းရှိပြီးကင်ဆောင်လက်မဲ့ရှိသူများအားဆောင်ရွက်ပေးခြင်းလက်ရှိစာတီဒေသတွင်မြေနှံနေထိုင်၍အိမ်အောင်စုလူရေစင်းမရှိ၊ကင်ဆောင်လက်မဲ့မရှိသူများအားဆောင်ရွက်ပေးခြင်း။ရွှေပြောင်းနေထိုင်သူများ၊မူလဒေသတွင်အိမ်အောင်စုလူရေစင်းရှိတော်လဲ၊လက်ရှိဒေသတွင်ကင်ဆောင်လက်မဲ့မရှိသူများအားဆောင်ရွက်ပေးခြင်း။ရွှေပြောင်းနေထိုင်သူများအတွက်မူလဒေသတွင်အိမ်အောင်စုလူရေစင်းနဲ့ကင်ဆောင်လက်မဲ့မရှိ၊လက်ရှိဒေသတွင်လည်းအိမ်အောင်စုလူရေစင်းနဲ့ကင်ဆောင်လက်မဲ့မရှိသူများအားဆောင်ရွက်ပေးခြင်းနည်းလမ်းများဖြင့်16နှစ်မှ18နှစ်အထိနဲ့18နှစ်အထက်ရှိသူများအားနိုင်ငံသားစီစီရေးကပြများဆောင်ရွက်ပေးခဲ့ပါတယ်။အခုလိုပန်းခင်းစီမံချက်ဖြင့်အိမ်အောင်စုလူရေစင်းနဲ့နိုင်ငံသားစီစီရေးကပြများဆောင်ရွက်ပေးခြင်းကိုရုပ်ွက်များအလှည့်ကျဆောင်ရွက်ပေးတော်မှာဖြစ်ပြီးထို့သို့ဆောင်ရွက်ပေးခြင်းကိုအခုနှစ်မေလ3ရက်နေ့မှစတင်က2022ခုနှစ်နိုဝင်ဘာလ3ရက်အထိဥပဒေနဲ့ညီဆောင်ရွက်ပေးတော်မှာဖြစ်ကြောင်းသိရှိရပါတယ်။ဒီသတင်းကိုတော့ခင်မဝေးရပေးပို့ထားတာပဲဖြစ်ပါရဲ့ရှင်။